လာပါရှင်တူတာစုံ channel လေးကနေပြန်လဲကြိုဆိုလိုက်ပါရစေမိ쇠တို့ပုံနေမြဲကြပါဉီးမြဲဆိုတဲ့စကားပုံလေးကိုကြားပူကြမယ်လို့ထင်ပါတယ်ဒီနေ့မှာတော့အဲ့ဒီစကားပုံလေးဘယ်လိုဖြစ်လာတာလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကတောအုပ်တစ်ခုအနီးမှာအဖိုးနဲ့အဖအိုလက်မယားနှစ်ယောက်ဟာတဲကလေးထိုးပြီးနေထိုင်ကြပါတယ်တနေ့မှာတော့အဖိုးဟာဟင်းရဆားသွားရင်ဝိခါစကြားကလေးတစ်ကောင်ကိုတွေ့လိုက်ကြတော့ တနာချခင်နာမ am ှ e e a a e e ya ya nah ုတဲတို့ပြန်ယူလာပြီးသာသမီအမတ်နဲ့မွေးမြူထားပါဗျ။အဲ့ဒီကြားကလေးအနှင်းငယ်ကြီးလာတဲ့အခါမှာသောဆက်အနီးမှာတန်လောင်ကြိုင်းတစ်ခုမှတွင်ပြီးအစာရေစာကျွေးခါရှားရောက်ထားခဲ့ပါဗျ။အဲ့ဒီတန်လောင်ကြိုင်းအနီးမှာရခင်းတစ်ခုရှိပါတယ်။အဲ့ဒီရခင်းနဲ့မှာမောင်းပိုးလိုခေါ်တဲ့လူတယောက်ဟာရခင်းရဲ့အလုပ်တွေကိုလုတ်깱ရင်းနဲ့ကြားကလေးနဲ့ယဉ်နီလာပါတော့တယ်။ ကြကလေးဟာလူတွေနဲ့ရင်ပားနေတာကြောင့်လူတွေရဲ့အပြည့်အဝမှုနဲ့လူတွေရဲ့စကားကိုအနှင်းငယ်နားလဲပြီးပြောတတ်ဆိုတတ်လဲရှိပါတယ်။တနေ့တော့အခါမှာတော့မောင်ပေါရထုံနေတဲ့အချိန်ကြားကမောင်ပေါမောင်ပေါဆိုပြီးအော်ခေါ်ပါတယ်။မောင်ပေါကလန်းကြည့်လိုက်တဲ့အချိန်မှာကြားကခေါင်းငိတ်ပြပါတယ်။မောင်ပေါဟာကြားကသူ့အနားလာဖို့ခေါ်တာဖြစ်မယ်လို့တွေးပြီးထုံကိုရက်လိုက်ပြီးတော့ကြားလောက်ឯနီကိုယောက်လာခဲပါတယ်။အဲ့ဒီအခါမှာကြားက မောင်ပိုးတကားဖွက်လို့ပြောပါဗျ။တကားဖွက်လို့ပဲဖြစ်မလဲဂျားဆိုတဲ့တတ္တဝါကလူတွေရဲ့ယန္တုပဲ။깟တဲ့ရင်ဘယ်နဲ့လုံမလဲလို့မောင်ပိုးကပြန်ပြောပါဗျ။ဂျားကမောင်ပိုးဒီထဲမှာနေရတာငါသိအညောင်းနဲ့အပြင်ထွက်ပြီးငါလဲလျှောက်ချင်တဲ့ဖွင့်ပေးပါမင်းကငါဘာမှမလုပ်ပါဘူးလို့ဂျားကအထင်အန်ပြောပါဗျ။အဲ့ဒါနဲ့မောင်ပိုးလဲဂျားစကားကိုယုံကြည်ပြီးလောက်အိမ်တကားကိုဖွင့်ပေးလိုက်ပါတဲ့။ ကြားဟာအပြင်ကိုယောက်တာနဲ့တပြိုင်နက်မောင်ပိုကိုတွန်းလဲပြီးခြေထောက်ကိုခဲလိုက်ပါတယ်။အဲ့ဒီအခါမှာမောင်ပိုကမင်းကကိုဘာမှမလုပ်ဘူးဆိုလို့လားအင်တကားကိုငါဖြုတ်ပေးတယ်။မင်းကတိမတည်ဘူးလို့ပြောနေတဲ့အချိန်မှာပဲယုံငယ်တကောင်ကသူ့တို့နာကိုယောက်လာခဲ့ပါတယ်။ယုံငယ်ကဘာဖြစ်နေကြတာလဲလို့မေးပါတယ်။မောင်ပိုကကြားနဲ့သူ့အဖြစ်ကိုအစားဆုံးပြောပြပါပါတယ်။ယုံကမောင်ပိုပြောပြတာကိုနားဆိုင်နာထောင်နေတယ်နော်။ ကောင်း၏ငါအဆုံးဖြတ်ပေးမယ်။ဒီလိုမဖြစ်ကြခင်ကြားဘယ်မှာနေတယ်လဲငါကိုပြလို့ဆိုတဲ့အချိန်မှာတော့မောင်ပိုကကြားကိုလောင်းကျိုင်းသေးကိုတွင်းပြီးတကားကိုအပြင်းမပိတ်လက်နေပြပါဗါတယ်။မောင်ပိုကလည်းညာသေးကိုတွားပြီးညာထွန်နေတဲ့ဟံကိုပြပါဗါတယ်။ဒီခယုံကတရားအဆုံးဖြတ်ပေးဒီမှာမောင်ပိုဒီလဲညာကိုထွန်မြဲထွန်စေ။ကြားဒီလဲလောင်းအင်းသေးမှာပဲနေမြဲနေစေလို့ဆုံးဖြတ်ကထွက်သွားပါတော့တယ်။ ဒီပုံမြင်လာအခြေကားကိုရှင်းမှတ်ပြီးပိုလဲနေမြဲနေစေ၊ကြားဒီလဲနေမြဲနေစေလို့ဆိုခေရာမှပိုနေမြဲကြားနေမြဲဟူသောသကကပုံပေါ်ပေါက်လာရတယ်လို့ဆိုပါတယ်